နေ့စဉ်နဲ့အမျှဂျုံနေရတဲ့စိတ်ဖိစီးမှုတွေနဲ့လွတ်မြောက်ဖို့လမ်းစာတကူရှာနေကြသလားကဲဒီနေ့မှာတော့ Richard Coslin ရဲ့နာမည်ကျော်စာအုပ်အသေးအမွှတွေကိုစိတ်ညစ်မနေတဲ့ထဲကနေဘဝကိုပိုပြီးငြိမ်ချမ်းစေမယ့်ရုပ်ရှင်ပြီးတကယ်ကိုအစွမ်းထက်တဲ့နီလန်းတွေကိုအတူတူလေးလာကြည့်ကြအောင်ဟုတ်တယ်မလားတခါလေကားတော့ရှာမတွေ့တာဒါမှမဟုတ်အစင်းဝဲကို9မိနစ်လောက်နောက်ကျသွားတာကိုစကားပြောနေတော့တယောက်ကဖြတ်ပြောလိုက်တာဒီလိုတေးသေးမမဆေးနောက်ရှယ်လေးတွေကတနေ့လုံးရဲ့စိတ်ခံစားချက်ကိုလွှမ်းမိုးသွားတာမျိုးကြုံဖူးကြမှာပါတကယ်တော့ဘာမဟုတ်တဲ့သေဖွဲလေးတွေကဘာလို့များဒီတော့တောင်စိတ်ဖိစီးစရာဖြစ်နေရတာလဲကဲပထမဆုံးရင်းနေပေါ့နော်ကျွန်တော်တို့ကိုစိတ်ဖိစီးမှုတွေပေးနေတဲ့ပြဿနာရဲ့အရင်းမြစ်စောက်ထမပြောထားတဲ့အသေးအမွှားထောင်ချောက်ဆိုတာဘာလဲဆိုတာကိုအရင်ဆုံးတူးဖော်ကြည့်ကြအောင်လူတွေပင်ကိုတဘာဝကပုံရိပ်ကြီးတစ်ခုလို့ကိုမိပြီးတော့မျက်စိရှိကတင်းခဲ့တဲ့ပြဿနာလေးဒီပေါ်မှာပဲအာယုံစိုက်နေမိတတ်ကြပါတယ်အဲ့လိုနဲ့ပဲကိုယ့်ရဲ့တကယ်တမ်းဖို့ရှိတဲ့စိတ်ရင်းချမ်းကိုတည်းတဖြည်းဖြည်းပျောက်ဆုံးကုန်ရတာပေါ့ဆိုတော့အသေးအမွှားတွေကိုစိတ်ညစ်တယ်ဆိုတာရဲ့အဓိပ္ပာယ်ကရှင်းရှင်းလေးပါတကယ်တော့အရေးမကြီးတဲ့ကိစ္စတွေကိုပုံကြီးချက်ပြီးတော့ကိုပြန်ပြီးစိတ်ဆင်းအောင်လုပ်နေလေအလေအထတစ်ခုပါပဲ။အော်ဒီအချက်ကိုနားလေလိုက်တာနဲ့ကိုပြဿနာကိုဖြေရှင်းဖို့လမ်းစာတစ်ခုတွေးလိုက်တယ်လို့ပါပဲ။ဟုတ်ပါပဲပြဿနာတစ်ခုချင်းစီကကြည့်ရင်တော့သေးသေးလေးတွေပါ။ဒါပေမဲ့အဲ့ဒါတွေတစ်ခုပြီးတစ်ခုစုပုံလာတဲ့အခါမှာတော့တကယ့်ကိုကြီးမားတဲ့စိတ်ဖိစီးမှုတွေမပျော်ရွှင်မှုတွေကိုဖြစ်လာစေနိုင်ပါတယ်။အဲ့ဒါကပဲတကယ့်ပြဿနာရဲ့အရင်မြစ်ပေါ့။ဟုတ်ပြီဒီလိုထုံချောက်ထဲကောင်ကြီးဘလို့ယုံထွက်မလဲ။ပထမဆုံးနဲ့အစွမ်းအခက်ဆုံးနေနှံကတော့ပြဿနာကိုမြင်နေတဲ့ကိုယ့်ရဲ့ရှုထောင့်ကိုပြောင်းလဲပြစ်လိုက်ဖို့ပါပဲဒီမေကုန်းလေးကတကယ်ကိုအစွမ်းထပ်ပါတယ်သူ့ရဲ့အတုံးဝင်ပုံကိုမရှင်းပြခင်ဒီမေကုန်းလေးကိုခဏလောက်စိတ်ထဲမှာပြန်မေးကြည့်လိုက်ပါဒီမေကုန်းလေးတစ်ခုတည်းနဲ့ပဲကိုယ့်ရဲ့ရှုထောင့်ကချက်ချင်းပြောင်းလဲထားနိုင်ပါတယ်အခုစိတ်ညစ်နေတဲ့ကိစ္စဟာတကယ်ပြဿနာအစစ်အမှန်လားဒါမှမဟုတ်ခဏတာစိတ်အနှောင့်အယှက်ဖြစ်စေရလေးတစ်ခုလားဆိုတာကိုရှင်းရှင်းလင်းလင်းခွဲခြားမြင်နိုင်အောင်ကူညီပေးပါတယ်နောက်ထပ်ရှုထောင့်ပြောင်းလဲမှုအခုကတော့အရာတိုင်းပြီးစုံနေရမယ်ဆိုတဲ့အတွေ့ကိုလက်လွတ်လိုက်ဖို့ပါပဲဒီလိုလက်လွတ်လိုက်နိုင်တာနဲ့ကိုမလိုအပ်ပဲဖိအားပေးနေရဲ့အဓိကစိတ်ဖိစီးမှုရင်းမြစ်ကြီးတစ်ခုကိုရှော့ချပေးလိုက်နိုင်ပါကဲကိုယ့်ရဲ့အတွေ့တွေကိုပြောင်းလဲပြီးတဲ့နောက်မှာတော့နော်ဒစင်ကသူတပါးနဲ့ဆက်ဆက်တဲ့အခါမှာကိုယ့်ရဲ့စိတ်ငြင်းချမှုကိုဘလို့ထိမ့်သိမ့်မလဲဆိုတာပါပဲဒီချက်လေးတွေကိုကြည့်လိုက်ပါစကားဖြတ်မပြောဘဲအဆုံးထိနားထောင်ပေးတာမျိုးကိုမှန်မှုကိုပဲအာရုံမစိုက်ပဲကျင်နာမှုကိုရွေးချယ်လိုက်တာမျိုးဒီလိုတင်းငယ်တဲ့အပြုအမူပြောင်းလဲလေးတွေကကျွန်တော်ရဲ့ဆက်ဆံရေးတွေကိုဘလောက်အထိတိုးတက်စေနိုင်မလဲဆိုတာကိုစာအုပ်ထဲမှာလက်ညွှန်ထားတာပါဒါအဲ့တော့နားလေရခက်တယ်လို့ထဲရနိုင်ပေမဲ့တကယ်ကိုအစွမ်းထက်တဲ့အကြံဉာဏ်တစ်ခုပါပฏิပတ်ခကိုရှော့ချပြီးကိုယ့်ရဲ့စိတ်ဆွမ်းရည်ကိုထိမ့်သိမ့်ဖို့အတွက်အကောင်းဆုံးနည်းလမ်းတွေတဲကတစ်ခုပါပဲရချက်ကကျွန်တော်တို့အတိပေးနေတာကတော့ကိုယ့်ရဲ့စီငင်းချမှုဟာတီးနေတဲ့ငင်းအခုံတစ်ခုမှအနိုင်ရတာထက်အများကြီးပိုတန်ဖို့ရှိတယ်ဆိုတာပါပဲရှုထောင့်တွေပြောင်းလဲပြီးဆက်ဆံရေးတွေမှာတတိထရတဲ့လာပြီးဆိုရင်တော့နောက်ဆုံးနဲ့အရေးကြီးဆုံးအပိုင်းကကိုယ့်ရဲ့အတွေးစစ်ကဘာကိုစီမံခန့်ခွဲတတ်ဖို့ပါပဲစောင်းထဲမှာတိတ်ကောင်းတဲ့အသွင်တစ်ခုရှိတယ်နှင်းပေါလုံးအကျိုးသက်ရောက်မှုတဲ့ဒါကဘာကိုဆိုလို့တလဲပြီးတော့အဲ့ဒီအရှင်ကိုဘယ်လိုရက်တန်ရမလဲဆိုတာကိုနားလည်ဖို့ကတိတ်ကိုရေးကြည့်ပါတယ်ဒီစစ်နေကိုကြည့်လိုက်ရင်ရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်အတွေးတဲတဲလေးတစ်ခုကနေဥပမာငါးဒါကိုလုံနိုင်ပါမလားဆိုတဲ့အတွေးကနေသူ့ဖို့ရဖြစ်တဲ့မလုံနိုင်ဘယ်လိုလုံမလဲလူတွေငါ့ကိုဘယ်လိုထင်မလဲဆိုတဲ့အတွေးတွေကိုခေါ်လာတယ်နောက်ဆုံးမှာတော့ကိုဖီးစီးမှုတွေနဲ့လွှမ်းခြုံသွားတော့တာပါပဲဆိုတော့အကောင်းဆုံးနည်းဗျူဟာကစောစီစီတီရှိခြင်းပါပဲမကောင်းတဲ့သေးပုံစံနေအချိန်မရခင်နင်းမွေလဲအစင်မာတင်တတိပဌာန်ရာကိုတုံးပြီးသူ့ကိုဖမ်းဆီးလိုက်ဖို့လိုပါတယ်ဒီလိုနှင်းဘောလုံးအချိုတရားမှုကိုတက်ရတံပြန်နိုင်တဲ့အကောင်းဆုံးနီလန်းကတော့ပစ္စုပန်တဲ့မှာနေထိုင်ခြင်းပါပဲအတေကိုတွေးပြီးနော်တရတာတွေအနာဂတ်ကိုတွေးပြီးပူပန်တာတွေကနေကင်းဝေးစေပါတယ်ကဲဒီတော့ဒီနီလန်းတွေအားလုံးကိုပေါင်းဆက်ပေးတော့အသေးမွားကိစ္စတွေ1600ကနေလမြောက်ကတကယ်ငင်းချမှုကိုဘလို့ရှာဖွေမလဲဆိုတာကိုအနည်းချုပ်ပြန်ကြည့်ကြရအောင်ဒီနေ့ဆွေးနွေးခဲ့တာတွေကအထူးကမသားရမယ့်ချက်တွေကတော့ဒါတွေပါပဲရှုထောင့်ပြောင်းပါကျင်တာတက်ပါအထွေးတွေကိုစောစောစီးစီးတတိဖြူမိပါပြီးတော့ပြစ်စုပါမှနေပါနောက်ဆုံးမှာတော့တကယ်ပျော်ရွှင်မှုဆိုတာဘောကမပါဖြစ်လဲဆိုတာထက်ဖြစ်လာတဲ့အရာတွေအပေါ်မှာကိုဘလို့တုံ့ပြန်တယ်လဲဆိုတာနဲ့ပဲဆိုင်နေဆိုတာကိုသတိရပါစာအုပ်ရဲ့အဓိကအထွေကိုတစ်ခုကိုနောက်ဆုံးအနေနဲ့မျှဝေချင်ပါတယ်စိတ်ငင်းကြမှုဆိုတာအဝေးကြီးမှရှိတဲ့ပန်းနိုင်တစ်ခုမဟုတ်ပါဘူးဒါပျော်ရွှင်တဲ့ဘဝတစ်ခုကိုစတင်ဖို့အတွက်အခြေခံအုပ်မေတကူတာဖြစ်ပါတယ်ကဲဒီသင်ခန်းစာတွေကိုချက်ကြောက်သုံးချက်ကြည့်ကြအောင်အခုပဲကိုယ့်ကိုယ်ပြန်မေးကြည့်ပါဒီ
ဒီနေ့မှာဘယ်လိုအသေးအမွှားကိစ္စလေးတွေကိုစိတ်ထဲကနေလွတ်ချပစ်လိုက်မလဲ